မြန်မာနိုင်ငံကနေပြည်ပနိုင်ငံတွေမှာတွားရောက်လုလုကြတယ်ရွှေပြောင်းလူသမားတော်တော်များများကသူများနိုင်ငံတွေမှာအခက်အခဲဒုက္ခတွေနဲ့ရင်ဆိုင်ကြုံတွေ့ရတတ်ပါတယ်ကုလသမဂ္ဂဆိုင်ရာရွှေပြောင်းလူသမားနဲ့ပတ်သက်တဲ့သဘောတူညီမှုမူကြမ်းတည်ပြုဆွေးနွေးပွဲတစ်ခုကိုတော့အော်တိုဘာလ26ရက်နေ့ကဘဘုံမင်းဟိုတယ်မှာပြုလုပ်ခဲ့ပါတယ်ဒီဆွေးနွေးပွဲကရလာတဲ့အချက်လက်တွေကိုလာမယ့်အော်တိုဘာလ31ရက်နေ့ကျရင်လူသမားဝန်ကြီးဌာနစီတင်ပြသွားမှာဖြစ်ပါတယ်မြန်မာနိုင်ငံလုံးဆိုင်ရာလူသမားသက်မှတ်ကများဖွဲ့ချုပ်ဥက္ကဋ္ဌဦးမောင်မောင်ကတော့ရွှေပြောင်းလူသမားတွေကြုံတွေ့နေရတဲ့ဒုက္ခရင်ချူဖော့ခံရတဲ့ကိစ္စတွေကိုတင်ပြထားတယ်လို့ဆိုပါတယ်ဒါကကျွန်တော်တို့ကအစိုးရတွေပါဝင်မှရတယ်เนาะကျွန်တော်တို့ကလွတ်တဲ့အစိုးရဖြစ်တယ်တစ်ဖက်နိုင်ငံကလက်ခံတဲ့အစိုးရဖြစ်တယ်ဆိုတော့လက်ခံတဲ့အစိုးရကလည်းသူ့ရဲ့သူ့နိုင်ငံရဲ့လုံခြုံရေးဆိုတော့သူကြည့်ဦးမယ်သူ့နိုင်ငံရဲ့စီးပွားရေးဆိုတော့သူကကြည့်ဦးမယ်တစ်ဖက်ကျွန်တော်တို့ကလည်းကျွန်တော်နိုင်ငံရဲ့လုံခြုံရေးဆိုတာလည်းကျွန်တော်ကကြည့်မယ်ကျွန်တော်နိုင်ငံရဲ့စီးပွားရေးဆိုတာလည်းကြည့်မယ်ဆိုတော့နိုင်ငံတွေကတော့ညှိကြမှာပေါ့ဥမာရာကနိုးတရားတင်လိုက်တယ်ဗျာကျွန်တော်လူ့သမဝန်ကြီးကကျွန်တော်ဝန်ကြီးဌာနကကျွန်တော်တင်တဲ့အချက်လက်တွေကိုရာဂန်တို့80လက်ခံသွားတယ်ဗျာ။ဒါမဲ့ဆွေးနွေးတဲ့အခါမှာရာဂန်တို့40ပဲရလဲဒါကကျွန်တော်ရသလောက်ကိုကျွန်တော်လုံးဝမှာပေါ့။ဒါမဲ့ရတဲ့ဟာကိုတော့စနစ်တကျလုပ်ဖို့ကိုကျွန်တော်တော့ဝိုင်းစူးစားရမှာ။နော်အစိုးရကမလုပ်ပေးဘူးဆိုတာတည်းဆိုင်ကျွန်တော်တို့ကပင်နာပါနိုင်တယ်လေ။ကျွန်တော်တို့ကဘာလုပ်နေလဲအဲ့ဒါမျိုးကိုတော့ကျွန်တော်တို့ကကြည့်ပါတယ်ခင်ဗျာ။လာမယ့်နိုဝင်ဘာ6ရက်နေ့ဘန်ကောက်မှာပြုလုပ်မယ်။အာရှပစိဖိတ်ဆိုင်ရာအစိုးရအစည်းအဝေးမှာလည်းဒီချက်လက်တွေကိုဆွေးနွေးသွားဖို့ရှိနေပါသေးတယ်။ရွှေပြောင်းလူသမားမိသားစုတွေကနေပေးပို့ထားတဲ့ရင်းဖွင့်တန်ကြားစာတွေလည်းရှိနေပါသေးတယ်။ရလတ်ကောင်းနေပေါ်ပေါက်လာဖို့ရာအတွက်မျှော်လင့်နေရလတ်ကောင်းဆိုတာကကျမတို့ဒီမှာရှိတဲ့အဖွဲ့အစည်းတွေအတွက်ရလတ်ကိုကျမတို့ကဆိုလိုတာမဟုတ်ပါဘူး။ကျမတို့ရွှေပြောင်းသွားလာနေတဲ့နိုင်ငံသားတိုင်းပေါ့နော်။ရဲ့အခွင့်အရေးတွေသူတို့ကိုလူကိုလူလိုတက်မို့ထားဖို့ရာလူအခွင့်အရေးဆုံးရှုံးမှုတွေကိုပြန်လည်ရရှိဖို့ရာအလုပ်သမားအခွင့်အရေးတွေ International Labor Right တွေနောက်ပြီးတော့ဒန်းတူအခွင့်အရေးတွေနောက်သူတို့ရမွေးဖွားလာတဲ့ကလေးတွေရဲ့ပညာရေးကျန်းမာရေးရအစပေါ့နော်ဒီဆိုက်ရောက်နိုင်ငံမှာရောကျမတို့ပို့တဲ့နိုင်ငံကအနေနဲ့ရောပေါ့နော်ဒါအရေးတယူပေါ့နော်အလေးထားပြီးတော့ဆောင်ရွက်ပေးရမယ့်အချက်အလက်တွေအများကြီးပါပါတယ်မကြခင်မှာကျမတို့တင်မဲ့စာတွေကိုလည်းဟိုအားလုံးကိုလည်းဖွင့်ချပြမှာပါအဲ့ကြရင်တော့အားလုံးသိရမှာပါဟုတ်ကဲ့